Panita Mogo Siaro Piaji Mogo Mew Mingala Yeta de Mayungi Bodwe Kuneye Sanala Naze Kugune Night Hocha Suma Wato Doka Chow Mew Tearo ไม่ต้องเลยหรือแกเรามาเรียนมาอย่างนั้นในเวริกาทูรวนบิดกาลาติเดในเวริกาปริยายาปริยายาก็จําในเวริกาก็ทูรวนทูรวนบิดยามาจําว่าล่ะเฮ้ยเด้ไม่ญาณปัญญาเจตุปุญญ์ตําเนญญาติในบังกูเจตุมุญญ์กูโหลมาตาจาครับทูรวนบิดติติติได้แต่อาจารย์ติมาล่ะเด้ทุกข์ขันธ์เกณฑ์ไงเนี่ยนิพพานนี้ก็ยอมไสได้สุดาโก วิบากิโรโลสักกันนิบะอังคุตุโกโรไรหอบิกาละนิเวริกะปริยายะตุกขุบิโรหอรีโทรยมิติยามะจองมะเนมาชิเดโทรยมิติยามะจองมะเนมาชิเดเอริโทรยมิติยามะจองมะเนมาชิเดเอริโทรยมิติยามะจองมะเนมาติยามะลุกวาธรรมะละเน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 มะเนมาติยาม
င်းနေတာဖြင့်ဒီနေ့ကသူဒုက္ခချုပ်ချက်ဟောလိုက်တယ်တင့်နံပါတ်ဟာကွာဒုက္ခသိမှုတင့်နံပါတ်အရေးကြီးပါတယ်ဒုက္ခသိမှုတင့်နံပါတ်အရေးကြီးတယ်ဓမ္မတော်ဒုက္ခအဲ့ဒါဓမ္မတွေကဒုက္ခသိမှုအရေးကြီးတယ်ဆိုတဲ့ဥစ္စာဒုက္ခတွေဘယ်သူပါလဲမလုံးလို့ဘုရားကခေါ်လိုက်တဲ့အခါကျဇာတိတိဒုက္ခခေါ်လိုက်။ဇာတိတိပြိတိနေရမှုဒီဒုက္ခဆင်းရဲတဲ့ဒုက္ခသစ္စာပဲ။ဒါအခုဒကာဓမ္မတွေကိုပြိတိနေတာကိုမျိုးနဲ့နေတဲ့ပုံတရာဟံပံကိုကိုပြန်ကြည့်မြင်ကြပါမလား။မမြင်ပါဘူး။ဘယ်မြင်နိုင်မှမလို့တဲ့ဒကာဓမ္မတို့ဝိဇ္ဇာကဘုံလုံးပြိတိကလာနေတော့မမြင်နိုင်ဘူး။မနေခဲ့တာလားနေခဲ့တာလားမေးပြန်တော့နေခဲ့တာနေခဲ့တာဘယ်နဲ့ကြောင့်မမြင်ပါလိမ့်မလို့လို့မေးတဲ့ခါကျတော့ဘယ်နဲ့ဖြေကြဝိဇ္ဇာကဖုံးလို့နေလို့ဆိုတော့ဩနေလဲနေခဲ့တာပြန်ကြည့်တာလည်းမသိဘူးတယ်လဲဝိဇ္ဇာတန်ကျပြင်းမှာကလားလို့ဆိုလိုက်ဆိုတော့ဒါပြန်မရဘူးဓာတိပိဒုက္ခသစ္စာกว่าဆိုတော့ရဟမတွေကဇာတိကိုယ်ဇာတိကိုယ်ပြိပြိနေတဲ့ဥစ္စာလေးပြန်ကြည့်လိုက်။ပြန်ကြည့်လိုက်တော့မမြင်မြန်။ဟောမမြင်တော့ဘယ်နဲ့ကြောင့်မမြင်ပါလဲမလို့တော့အကြောင်းလက်သေးရှားပြန်တော့လည်းဘာတွေ့ကြ။ဝိညာဉ်ဝိညာဉ်ပဲတွေ့တယ်ဆိုတာဟောနိုင်တော့ရှင်းလို့ပေါ့ကွာ။မှန်ပါဘူး။ဒါကရဟမတွေဘာလက်သေးတွေ့ပါလိမ့်။ဝိညာဉ်တွေ့ပါဘူး။အဲခင်ဗျားတို့ဖြစ်တော့အဝိညာဉ်ရှိမှရှိအဲ့ဒါကကဲခတ်။ရှိပါရှိပါ။ကိုယ်ကိုယ်တိုင်နေခဲ့တဲ့ဇာတိကိုယ်ကိုယ်တိုင်ကြုံခဲ့တဲ့ဒုက္ခသတိဒုက္ခကိုယ်ကိုယ်တိုင်အခုပြန်ပြီးစဉ်းစားတဲ့အခါရေးမှမပေါ်လာဘူးမှန်ပါဘူးဘာဖြစ်လို့ရေးမှမပေါ်လာပါလိမ့်မလဲလို့ဒကာဓမ္မတွေမေးကြည့်တော့မှကို့မှာဖုံးဖိနေတယ်တရားရှိလို့ပဲဆိုတာတော့သိပြီမှန်ပါမသိကြဘူးသိကြဘုရားလည်းမသိကြဘူးဒိုင်းရှိပဲရှိတော့ရှိပဲရှိတော့ဇာတိပိဒုက္ခသစ္စာကိုဘုရားကဟောညတယ်ချုပ်တော့မသိဘူးဟောတယ်ရတော့ဖြင့်အခုမောင်ငယ်ကလည်းရှိလာပြီ90ကျော်လောက်ရှိလာပြီကိုမင်းက60ရှိလာပြီ။ဟောဝေးဖို့ဗျာဖေးသိတော့မလို့။ကဲရှိပါသေးတော့ရှိပါသေးတော့။ဇရာတိဒုက္ခံပြန်ကြည့်ပြန်တော့လေအခုဇရာရဲရောက်နေတဲ့အတိုင်းနဲ့ကိုဟာကိုပြန်ကြည့်တော့တွေ့ပါရဲ့။တွေ့တော့။ဘယ်နဲ့ကြောင့်မတွေ့ပါရင်ကိုယ်ရင်လည်းနေတိုင်းပြောချွန်ပြီးဒီကလည်းဆိုင်တောင်းနေနေကြတာပဲဇရာကတော့အမြဲရှိနေတာပဲ။မှန်ပါပါ။ဇရာတိရောမိကလောင်းနေတာပဲမြန်မာရလားမေးတယ်တော့။မြန်မာအဘကြောင့်ပါလေမတော်လို့လက်သက်ရှာပါဝိညာဉ်ဝိညာဉ်ကြောင့်ရှိတယ်လေဝေးတာလည်းမသိဘူးနီးတာမသိပါဘူးမနေတော့ဒကာဓမ္မတို့တတုဖြစ်နေတဲ့ဖြစ်တွေကဖြင့်အတော်ရုပ်ဆိုးနေပါတော့လားဆိုတဲ့ဥစ္စာဖြင့်ဆိုချက်တင်ရတော့မှာပဲမှန်ပါဘူးမတင်ရဘူးတင်ရပါဘူးဉာဏ်ရည်ဒုက္ခဆိုရတော့လေအနာရီပေါက်ပြီးကကောင်းကြိုက်တယ်လင်နာရီညင်နာရီအဲ့ဒါကြရတယ်တလိဆန်သိတဲ့ဒုက္ခဖြစ်လို့မောင်နှံရလိုရမဟုတ်ဗျာမှန်ပါပါဘာတိရမှာတော့လို့မဲတဲ့ခါကျတော့ဘောကျေသာစံပြတိုင်းငယ်မှုရောက်ကြရင်
ဒါကြရတာဒါပြီဗျာဒီကခဏခဏကိုကိုယ်မှာအနာရောက်ပြီးဒီကရာနေတယ်ဥစ္စာမသိဘူးမှန်ပါကျမ်းမာပါရလားမေးလိုက်ကျမ်းမာပါလေပြောတယ်မှန်ပါမလူလာတဲ့ခါကျတော့ရှင်ခဏတို့ထိုင်ရရနေပြီးချပြီးနာအလေးပြောမယ်ကြာအလေးပြောမယ်လို့ကြာတယ်နှုတ်ဆက်ကြဘူးဆက်ပါဆက်တဲ့ခါတော့ဟောမူလနေဒီကိုယ်နဲ့မျက်နှာစုံကြည့်ကြတဲ့ဧည့်တွေက ตัวถ้าเป็นนึกเสร็จแล้วก็เนี่ยจำมาไปแล้วสรุปสกะจะไม่ทั่วเลยครับครับจำมาไปเยอะไปจ้ะครับครับทีนั้นเดี๋ยวธรรมะรู้ถ้าธรรมะถ่ายน้องก็หนีแก่ได้ทุกข์เวทนาเนี่ยฮะถ้าได้ก็ดูมาบ่าวก็ว่าครับครับถ้าได้ทุกข์ก็ถ้าจะได้ส่วนก็ล้วยแล้วเออนี่มันทุกข์นี่ดาเป็นญาติสรุปทุกข์เวทนาเนี่ยมันไม่ใส่ญาติเลยโอ้จำมาไปแล้วเปลี่ยวไปนึกเสร็จคันนึงไม่คิดเลยครับครับแล้วเดี๋ยวจำมาแล้วจำมาไปแล้ว ခင်ဗျာမေတ္တာနဲ့ကြမ်းပါပဲမပြောကြဘူးပြောကြတယ်ပြောကြတယ်ကြည့်ဓာတိဒီဒုက္ခဆိုတဲ့သူ့မှာအနာနှိမ့်စက်နေတဲ့ဥစ္စာမြင်လေးမမြင်ပါဘူးသူဝေဒနာနေတာမေးတယ်မဟုတ်မမြင်ပါဘူးအမလေးဆိုးလိုက်လေတကယ်ဓမ္မကဒုက္ခဒိဋ္ဌိခက်တယ်ဆိုတာတကယ်ဓမ္မကပေါ်ကြဟောဒုက္ခပိုင်းခြားနိုင်နေရှင်သမုဒိယတည်တယ်ဆိုတာအခုတော့ဒုက္ခပိုင်းခြားဖို့မောင်းနိုင်ရင်ဒါထားစမ်းပါဘူး
bien le da con? No te digo. Con él, si va a decir. Maranami, de acá, se le da. Oh, de ahí me da, de ahí. De ahí me da, de ahí. De acá, tú dices que le da, que choco. Diga, ni a un beauty. Yo la voy a la casa, ni a un beauty. En la arma, si mira, mi abuelo. Dime ya. Dime ya. Maranami, de acá, no me da, no me da, no me da, no me ဒီလိုရမှာတော့ဟုတ်လားဘုရားဘုရားကောင်းကြတယ်ဓမ္မတိသေးပြန်လာပါဘုရားအဲဒါကြောင့်လက်ဖြင့်သေမာတော်ယနေ့အပြုံးမပြတ်တာမာမမိဒုက္ခသစ္စာမသိတာမာမမပြန်သေးမယ်လေရှိကြဘူးလားရှိပါအဲ့ဒါကြောင့်ကိုယ်ကြီးဒီနေ့အပြုံးမပြတ်တာထောက်လိုက်လေရှိရင်ဘယ်နဲ့ကြောင့်ပြုံးပါလိမ့်မလို့ဆိုတော့မရဏံမိဒုက္ခသစ္စာအေကံလာမှာကိုသူမသိလို့ ဒါကြောင့်ပြုံးမပြတ်တာပဲလို့ဆင်အဝံပြရောင်းမပြနေတာပဲဆင်နော်မလွဲဘူးသဘောပါကြပါပါဘယ်နဲ့ကြောင့်မလဲဘာကုန်းလဲလို့မမြင်ပါနဲ့ဝိညာဉ်ကိုင်းဒါပြန်ဒုက္ခသစ္စာတွေအများကြီးနော်ပါပါအဲ့ဒီတွေမှာပြောရင်ကိုရမေကြီးကသောကပရိဒေဝဒုက္ခဒေါမနသံပိဒုက္ခဟုတ်ပါပါသောကပရိဒေဝဒုက္ခဆိုတာဆိုရင်ဗရိဒေဝဆိုတာငိုကျွေးတာဒုက္ခဆိုတာကာယကဒုက္ခခုနကထားနှုတ်ဆက်တဲ့ကာယကဒုက္ခ เสรีกะทุกข์ก็เลยอารมณ์จะระดับว่าตะมี้บ่มีคันนะกูบ่ไหนอุบายอะไรเพียงแต่มันน่ะไอ้อะไรนี่แหละคณะคณะก็ช่วยไปมันช่วยเลยช่วยยาได้ถ้าเยทุกข์เนี่ยรู้อยู่ไม่ไปไม่รู้อ๋อกูก็กูต้องการให้ขึ้นเลยกูต้อต่อเสียจะไม่ขึ้นเลยกูช่วยเลยแล้วช่วยเองกูอ่ะญาติที่เราเล่าเลยคือถ้าไม่เอากูก็ต้อต่อเสียจะต้อกะทุกข์พุ่งมาต้อกะทุกข์เนี่ยเลยอ่ะไม่รู้กูได้ดีมั้ย ကိုယ်ဆိုင်နေတာလို့ကိုယ်ပြောလိုက်တယ်သူချမ်းသာတာပေါ့အမှန်သောကတွေဖြစ်ရတာချမ်းသာတာပေါ့တော့လာလိမ့်မယ်သောကဖြစ်နေတာကိုခင်ဗျားတို့ကဘယ်နဲ့လဲဝိဇ္ဇာပေါ့နဲ့ဒီလိုမရဘူးဒီရိပ္ပံနဲ့မရဘူးခင်ဗျားတို့စဉ်းစားကြည့်ပါဥမာဒီပစ္စည်းလေးတစ်ခုကဘယ်ကောင်းမှမသိဘူးသွားဆရာကြီးပါဦးသူကသောကဖြစ်လို့ဆရာကြီးပါဦးလို့ မပြောလိုက်နိုင်ဘူးလားပြောလိုက်ပါကဲကြည်ပါဆိုတော့ဆရာလေးဘုရားဆရာလေးတွေ့တာတွေ့လာတာဘယ်နဲ့ပြည့်စုံကဝန်တာမတော်ဘူးသောကတွေဖြစ်လို့ချမ်းသာတာသောကမဖြစ်မဲ့ဆိုလို့ရှိရင်ဒီတဲ့ဖြိုးတဲ့ဒုက္ခရောက်မှာမှန်ပါဟောသောကတွေဖြစ်လို့ဘယ်နဲ့လဲချမ်းသာသောကတံဘာဖြစ်ချမ်းသာဘာသစ္စာတော့သောကတွေသောကတံဘာဖြစ်ဒုက္ခသစ္စာခင်ဗျားတို့ကဘယ်လဲသင်လိုက်လဲချမ်းသာကဲ ဒုက္ခသစ္စာများသိခက်လိုက်တာတကယ်တော့မှပေါ်ကြလားပေါ်ပါဘောဓတိရတာကဘယ်နဲ့လဲချမ်းသာတယ်ချမ်းသာတယ်ဒါနဲ့တူငယ်တုန်းကဒုက္ခခံတာလို့သူအေးချမ်းချမ်းနေရတာပေါ့တဲ့နှစ်မို့ဒီရွေးကြမှာရှာရမှာဆိုမခဲဘူးလားငယ်တုန်းကဒုက္ခခံလိုက်တော့အခုချမ်းသာတာတဲ့မုံနိုင်မသုံးရဘူးသုံးရငယ်တုန်းကဘယ်နှခေါင်းကဒုက္ခတွေခံလိုက်တဲ့အတွက်အခုတော့ပြန်သိရဲ့ဒီမရှာနိုင်တဲ့အချိန်မှာအဲချိန်မမှုမလ
ကို
Ngài đó là dục khả này, đó là dục khả này chế bị chá lại đó. Phụ dục khả này, đó là dục khả thế xa lô xung cho chế chá đi ạ. Phụ dục khả này khả năng lô tổ tổ đi ạ. Phụ dục khả này của tôi khả năng lô tổ đi ạ. ကျေရဲ့ကြောင့်ဓမ္မရဲ့စကားတော့ဘုရားတို့ပြောနေခင်ဗျားတို့ပဲငယ်တုန်းကဓုက္ခကြီးရတယ်ကိုအခုရှင်ဘုရားမလာလည်းမမလာအောင်စားတော့ရနေရတဲ့ရတော့တော်တော်သေးရလို့မလာကြဘူးဒါငယ်တုန်းကဓုက္ခလို့တကယ်သိတာလားတဲ့ဓမ္မရဲ့တော်သေးရကြောင့်သုံးနေသေးတယ်ဆိုတော့ဟိုကဓုက္ခအစ်စ်လို့ယူရဲ့မယူပါဘူးအဲ့ဒါဓုက္ခအစ်စ်စားလို့သိသေးရမယူပါဘူးကဲ ဒါပြန်မရခင်ဂရမေကြီးကဘွာကဘယ်လိုဒီဒုက္ခကိုမသိလို့ရှင်းပြန်ကွာတဲ့ငါရှင်းရှင်းပြောပါတော့မယ်ဆိုပြီးပြင်စုပါတဲ့နက္ခန္တာပြီးဒုက္ခလို့နောက်ဆုံးမိဂုံးချုပ်လိုက်အမှန်ပါခန္ဓာငါးပါးပါတဲ့ဒုက္ခဒုက္ခကဲခန္ဓာငါးပါးခန္ဓာငါးပါးဖြစ်ဖြစ်ပြီးတကယ်လားနေတာလဲဥပါဒနာတော့မရှိတဲ့ပုဂ္ဂိုလ်ဥပါဒနာညာမှာခရင်ပေါက်သေးတဲ့ပုဂ္ဂိုလ်မြင်းကူမြင်းရမမြင်ပါဘူး
အနာကြီးကဘယ်ချိန်မှဖြစ်ပြရရတော့မရပါဘူး။အနိစ္စရရလားမရပါဘူး။မရတာကိုဥပဒနာမှာအာမရုတဲ့ပုဂ္ဂိုလ်များမြင်သေးတယ်။မမြင်ပါဘူး။မမြင်တော့ဒုက္ခဒေသနဲ့အတူနေ냐ဆိုလဲကိုမြင်တော့မောင်နိုင်တို့သိပြီ။မသိပါဘူး။ဒါဖြင့်ဒုက္ခဒေသအဓိပ္ပာယ်သစ္စာတဲ့အသိခက်တဲ့ဆိုတာကိုရိပ်ပြီ။ရိပ်ပါဘူး။အဲ့ဒါကြောင့်ဒုက္ခပိုင်ရှားမှသမှုတရားသေးတယ်နိဗ္ဗာန်မျက်ပေါက်ပြုနိုင်တယ်ဆိုဒုက္ခမူတယ်ပြောတာရှင်းပါပါရှင်းမလားရှင်းပါဒါပြန်သစ္စာတွေကသစ္စာတဲ့ငရဓမ္မတို့ဘယ်သစ္စာသိခဲ့ဆုံးဒုက္ခသစ္စာပဲဒါကြောင့်ခင်ဗျားတို့ဥပဒနာအထုတ်တဲ့ပုဂ္ဂိုလ်တွေကဒုက္ခသိအောင်လို့စမ်းပါဒုက္ခပိုင်ပိုင်နိုင်နိုင်သိအောင်လို့စမ်းပါဆိုတာခင်ဗျားတို့နိဗ္ဗာန်ရပါစေတော့သူ့ပိုင်ပိုင်နိုင်နိုင်သိရင်နိဗ္ဗာန်ရတာမှန်ပါပါသူ့ပိုင်ပိုင်နိုင်နိုင်သိရင်ဒုက္ခချုပ်မတော်ဘူးလားချုပ်ပါဘူးချုပ်တာနေရတာမပေါ်ဘူးလားပေါ်ပါဘူးကဲတော့ပါရ။အဲ့ဒါကြောင့်ဒုက္ခကိုရှုစွာသိမှအရေးကြီးတယ်ဆိုပြီးတင့်နံပါကဒုက္ခတွေပြောပြီးပြီနော်။ခန္ဓာငါးပါးတရားပါတရားပါဒုက္ခပါပါ။အဲ့ဒီဒုက္ခသိတင့်နံပါသဘောကျ။ကျပါဘူး။ကောင်းပြီဒါဖြင့်ဒကာဓမ္မတွေဇာတိဇရာဗျာတိမရဏသောကပရိဒုဝဒုက္ခဒေါမနကဥပါရဏေခန္ဓာဒါဘာတရားတွေလို့ဆိုကြ။ဒုက္ခတရား။ဒုက္ခတရားတွေလို့မှတ်ထားပါ။မှန်ပါပါကဲဒါဖြင့်တဏ္ဍာမဒုက္ခတရားတွေတော့သိပါပြီ။ခန္ဓာ၅ပါးအကျဉ်းချုပ်လိုက်တဲ့အခါကျတော့ခန္ဓာ၅ပါးဒုက္ခတရားပဲသိကြကြ။ကဲဒါဖြင့်ဒီအရမခန္ဓာ၅ပါးဒုက္ခတရားလို့စဆူလည်းဟုတ်ပါရဲ့။မှန်ပါဘူး။အရှိလည်းဟုတ်ပါရဲ့။မှန်ပါဘူး။သို့တော်မောင်နိုင်တို့အားလုံးနောက်ကဒီအရမတို့အသိဟုတ်တယ်လို့ပဲရှားနေတယ်။မှန်ပါပါရှားပါ။အရှိတော့ဟုတ်တယ်နော်။မှန်ပါဘူး။အသိဟုတ်တဲ့ပုဂ္ဂိုလ်ကရှားပါဘူး။ဓမ္မတို့အသိဟုတ်တဲ့ပုဂ္ဂိုလ်ပဲလေရှားပါဘူးဒါရင်ဒုက္ခကမသိဘူးပေါ့ကွာမှန်ပါဘူးဒုက္ခမသိလို့ကြီးတဲ့ပုဂ္ဂိုလ်ဒုက္ခပိုင်ပိုင်နိုင်နိုင်ဆိုတဲ့ဘောရောက်ပါဘူးမရောက်ပါဘူးမရောက်လို့ရင်ဒုက္ခပိုင်ပိုင်နိုင်နိုင်မသိတဲ့ပုဂ္ဂိုလ်နိဗ္ဗာန်ရလိမ့်မယ်လို့ငါဖျားဘယ်တော့မှမဟုတ်ဘူးမှန်ပါဘူးသဘောကျလားရှားပါဘူးဒုက္ခပိုင်ပိုင်နိုင်နိုင်မသိတဲ့ပုဂ္ဂိုလ်နိဗ္ဗာန်မရောက်ဘူးဒါကြောင့်ယောဂီပုဂ္ဂိုလ်တွေပြောရတယ်ခွန်ကြီးများမင်းတို့မင်းတို့ဖြစ်ပြက်ကလေးကမင်းတို့ကလည်းမလုပ်နဲ့။အော်ဒါဖြစ်ဒုက္ခပြတ်တဲ့ခါအစ်စ်ဖဲဆိုတာလေမင်းတို့ညာနေမှာမင်းတို့ညာနေမင်းတို့သူ့ရဲ့ချက်ချနိုင်အောင်ချစမ်းပါဆိုတာမောင်မေရေးကြည့်လို့ပြောတယ်။မှန်ပါဘူး။ကိုမြင့်ရေးကြည့်လို့ပြောပါဦး။နောက်ကရဟမလေးရေးကြည့်ပါဖြစ်နေတဲ့ဒုက္ခပဲပြတ်နေတဲ့ဒုက္ခပဲခန္ဓာ၅ပါးတစ်ပါးပဲတဲ့ကဝေဒနာရှိတဲ့ဘုရားဝေဒနာဖြစ်ပြက်ရုပ်ရှိတဲ့ဘုရားရုပ်ဖြစ်ပြက်။အော်ဖြစ်ဒုက္ခပြတ်ဒုက္ခပဲလို့ပိုင်ပိုင်နိုင်နိုင်သိလို့ရှိရဲ့။အာလုံးတရားဓမ္မနိဗ္ဗာန်ပေါ်လာတယ်မှန်ပါရှင်းမလားရှင်းပါပြီကျင့်တတ်ပါလားကျင့်တတ်ပါဟောမိဒါဖြင့်အဲဒုက္ခတွေတော့ဖြင့်ပိုင်ပိုင်နိုင်နိုင်သိဖို့အရေးဟာဖြင့်တရားဓမ္မတို့ကိုယ်ရေနိဗ္ဗာန်ရောက်တဲ့အရေးလို့ဟောလိုက်ရှာမှန်ပါတဘောပါကြမှန်ပါဟောမိဒါဖြင့်ဒီဒုက္ခတွေဟာအခုတရားနာနေကြတဲ့ခန္ဓာငါးပါးခန္ဓာငါးပေါက်ပြန်ပြစီပြီးကြလားမနေလားနေပါပါနေပင်နေ냐ဆိုလဲခင်ဗျားတို့ကကျမ်းမာလို့တရားနာနေနေမပြောကြဘူးပြောကြပါအဲကိုယ်ရှင်ချင်းစိတ်ရှင်ချင်းကင်းလို့တရားနာနိုင်တယ်မှန်ပါကိုယ်စိတ်ရှင်ချင်းကိုယ်လည်းရှင်ရနေမစိတ်လည်းရှင်ရနေမစတပည့်တို့ပဲတရားနာနိုင်နေမလို့ခင်ဗျမလျှောက်ကြဘူးလျှောက်ကြပါအင်းဒါဖြင့်ရ
xin hãy xin tụi nó đi vào tê lấy sẵn đi xin hãy đi tụi nó đi vào xin hãy xin cả bây giờ đi xuống vào nơi gần đây bị dấu khả sở đó khả năng hóa xin đi đâu xa khả năng hóa phóng viên đi xin đi dấu khả vụ bí dị dân đề xô ra lớp bí xa mạng vào đó tụi bá giả về dấu khả bí dị dân đề vào đi khả năng hóa phóng viên đi khả năng hóa phóng viên đi xin đề khả năng hóa phóng viên lấy sẵn đi đâu phải là lưu đến đi vào đấy. Mama. Nay là đi ngay đâu mà khai nhận đâu phải là đâu mà phải là lưu đến đi vào đấy mà nha. Đúng vậy. Xin chắc là chăm mà đi đi cả là nề để che cả mà. Khăn áo là chỉ biết phóng tiền nề để chụp khai đi bộ gì chứ. Mama. Ai để chụp khai đi mà thì khai là mà đủ nề bằng nhau mà. Đúng vậy. Thế mà đâu chăm mà thì nay khăn áo gì thì mà ba đuôi à. ทุกข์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 
ra mà đấy. Đúng không? Chăm mà. Thằng nào được thì làm cái gì? Chăm mà. Chăm mà làm được thì này. Anh chăm mà làm được thì này thì cái gì? Chăm mà làm mà đâu phải đấy. Đúng không? Chăm mà. Đi mà đó. Chăm mà làm được thì này thì cái gì? Phóng điện này thì dùng này thì khán giả nào chụp điện này thì đâu phải là đi mà. Thúc khả tí lúc mà lại mà bó bà chăm mà nè lúc chân nè lúc khả năng áo bà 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 lô tí à thúc khả lúc tí mà ế lì thúc khả gà khả nha lúc yogi bà bù cho rò khí bà bè yogi bà bù mà rà bà chân nè bà bù à bè rà mà mà tí lúc mà tí gà khả năng áo bà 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 ơi đâu cả thế này mà đâu cả thế sao thế? Mang bao giờ? Dạ. Ra trong bây giờ cả, bằng khi đi nào bên chú bà ra này khám đã bị đâu cả. Đúng bao giờ? Dạ. Khán anh nghe vậy, khán anh nào phát biểu biểu diễn này đâu cả chưa phê. Mang bao giờ? Xem. Xem. Ơi đâu cả, đi mà, đã đâu cả, bằng mấy này này đi mà, nhiều là sẽ đi bằng nhà mày. Mang bao giờ? Xem là. Xem. Thế đâu cả đi rồi, nè. Đi cái là nên thế nào mà đâu cả tìm mù thâu đen tìm mù thế nào mà cái thâu đen tìm giả mà tìm nhị ya tìm cái gì đó mà này ya của mẹ ya u bát là lâu mà vậy thì thâu đen tìm khana khana u cô khana đen chỉ lấy chỉ biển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  ô hông khana khana mu khana khana tì khana khana chỉ đâu khan khana khana biết đâu khan khana khana tì bỏ ra nè tì ra nè tì bỏ ra nè tì ra nè đi làm nghề giáo viên. Này, ờ, chăm mà này là cái này mà đi đây miền này đó mà, ô, đâu khác chứ là, chú ban đầu mà, đâu khác miền mà bà là sao nó bỏ là, ô, cái này là mà chăm mà đấy cái gì, à, lên nào biểu rồi, chăm mà đấy chết rồi, đi ở đâu về chơi chăm mà, chăm mà, anh em nào vào đây về chơi miếng thì chút bây giờ để chơi gì, chơi, ờ, về chơi mà mà chăm là, mà chăm mà đấy đâu khác, đi mà. Thúc khả đại sao tìm bà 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 khana khana phao bian jie xi ni de chi dou kha jie dou kha so ra go ti ba ma dou kha pai mai nen nen ti da lo pa lai pa lu ra jam ma da no chi lai kai ka upadana nyan le jie kai ka ba tui ya chi jie dou kha ni tui ya o da bian be chi ma ma jam ma ba la so ra bo ma la bo ma xin min no ai ri dou kha ti ma ai ri dou kha go pai mai nen nen chạy chạy lên là thì em nói là nếu bạn nhà mày xem mày đi từ lâu à alo biết sao mà bà mà này mà nhà mày này
ဖြစ်ပြည့်နေတဲ့ဒုက္ခသိပါမှာမှန်ပါမှာမကြမ်းမှာတာတိစ္ဆာန်နဲ့သိမှန်ပါသဘောကျလားကျပါဒွိဟိလည်းသိပါမှန်ပါအဟိတ်ပုဂ္ဂိုလ်တွေကိုသိပါအခုဒီကြမ်းမှာနေတဲ့ခန္ဓာငါးလားဖောက်ပြန်ပြည့်စင်းနေတာကတော့တိဟိညာမသိမှန်ပါသဘောကျလားကျပါအဲ့ဒီတော့ဖွဲပြောလိုက်တော့ခင်ဗျားတို့ပူရှင်းသွားပါမှန်ပါမရှင်းဘူးလားရှင်းပါဖွဲတွေရိုက်လိုက်တော့ဒကာဓမ္မတွေဒုက္ခရောက်လို့အော်ရှာကြမှန်ပါဩမောဩဩပါဒါဒီဒုက္ခတိလို့ဟောတာပါမှန်ပါဒုက္ခရောက်လိုက်တယ်ဆိုတော့ရှုပ်ခွဲအိုင်အိုင်ညီးလိုက်ပြီမှန်ပါဒုက္ခရောက်မှာတုံးဟောတာကဲသူတို့မသိဘူးလားသိပါဘူးအဲ့ဒီပုဂ္ဂိုလ်ကဒီဟိတ်လားတိဟိတ်လားအဟိတ်လားကဲအဟိတ်တောင်သိတဲ့ဒုက္ခဆိုတော့တရားတော်ဘယ်နိဗ္ဗာန်ရောက်မှာလို့ညာမှန်ပါတိဟိတ်သိတဲ့ဒုက္ခမှာနိဗ္ဗာန်ရောက်မှာကိုမှန်ပါဘောလားမှန်ပါအဲ့ကြောင့်ဒီတလုံးကိုဖိပြောနေတယ်ခင်ဗျားတို့ဒီတလုံးကိုဖိပြောနေတယ်ဒါကြောင့်ဖွေးဒီဝတိဒုက္ခအလကားနိဗ္ဗာန်မရဘူးလို့မှန်မှန်ပါရှင်းမလားရှင်းပါဖွေးဒီဝတိဒုက္ခနိဗ္ဗာန်မရဘူးအားကြောင့်အဟိတ်ပုဂ္ဂိုလ်သိတဲ့ဒုက္ခမှန်ပါဘယ်လိုဆက်ကြမလဲအဟိတ်ပုဂ္ဂိုလ်သိတဲ့ဒုက္ခအဟိတ်ပုဂ္ဂိုလ်တဲ့ညမပါတဲ့ပုဂ္ဂိုလ်သိတဲ့ဒုက္ခပါမှန်ပါနိဗ္ဗာန်ဆိုတာညာနဲ့သွားရတာပါမှန်ပါအဲ့ဒီပုဂ္ဂိုလ်ကနိဗ္ဗာန်သွားနိုင်ရလားမှန်ပါမသွားနိုင်တဲ့ပုဂ္ဂိုလ်သိတဲ့ဒုက္ခကိုတို့ကအဲ့ဒါကြီးများဒုက္ခပြည့်ယူတိုင်းငါးပါးမှောက်လို့ပေါ့ဗျမှန်ပါမှောက်သေးဘူးလားမှန်ပါအဲ့ဒါကြည့်ကြည့်စဉ်းစားပါကိန်းတကဒုရပုဂ္ဂိုလ်တွေသိတဲ့ဒုက္ခရှိပါသေးတယ်မှန်ပါဘူးအောက်ရှင်ကြတဲ့ဆိုင်ပေါ်ရလို့ဆွေးတည်ပြီးနေဟင်တော့ကြရင်ကညောင်းတာညာတာကြိုက်တာနဲ့တို့ပြင်ပြသေးသေးချင်တာပဲဒုက္ခအသိကြီးတာပဲမောင်နိုင်ဒီလိုမရှိဘူးရှိပါဘူးဒါတဲ့ဒီပုဂ္ဂိုလ်သိတဲ့ဒုက္ခနိဗ္ဗာန်မရနိုင်ဘူးမှန်ပါရပါမလားရပါဘူးဒီပုဂ္ဂိုလ်ညာမပါပါဘူးတဲ့တို့ဒီနေ့သိတဲ့အလောက်ကဘယ်မှန်းနဲ့တို့တို့သိဒုက္ခရောက်တာလဲဘယ်မှန်းနဲ့ဒုက္ခသူသိမှန်ပါတော်ကြရအဲ့ဒီကနိဗ္ဗာန်ရောက်တဲ့ဒုက္ခဘယ်ပုဂ္ဂိုလ်သိတဲ့ဒုက္ခပါလိမ့်ဒါဒီပုဂ္ဂိုလ်နိဗ္ဗာန်ရောက်နိုင်သလားဒီဘုရားမရောက်နိုင်လို့ရှိရင်အဲ့ဒါအလကအန္တပုဒ်သူရှင်သိတဲ့ဒုက္ခမရောက်နိုင်ဘူးတဲ့ဒီဒုက္ခကျင်နပ်ဗလားအဲ့ဒါတလိဆန်သိတဲ့ဒုက္ခလည်းတွတ်တွတ်သိနေဘူးပဲဒါကြောင့်တရားဓမ္မတွေညင်းနေတာတိဆန်သိတဲ့ဒုက္ခနဲ့ညင်းနေတာမဟုတ်နဲ့ရပါဘုရားသူဖြင့်သိရသေးကြတာလေဒီသားနဲ့ဒီသမီးနဲ့ဒီမီးနဲ့ဖြင့်แต่เเละมาสิช้ําได้ในจุมาป่าวยิ้มในเมฆน่ะจะติ้งเนี่ยได้ชุบเยอะจ้ะไม่เปล่าจ้ะเอ้อน่ะตฤษณ์มันไม่ติดกูติดว่ะไอ้นี่ทุกข์น่ะนิพพานยอมมาสมมุติไข่เปียวบ่กว่าครับเออนิพพานยอมได้ทุกข์นิพพานไม่ยอมได้ทุกข์ก็ก้วยล่ะก้วยจําป่าเย็นน่ะขันธ์แท้มันขณะขณะยอมเลยดิผิดแต่ทุกข์มาสกาธรรมะนิพพานยอมมาครับเชื่อมั้ยล่ะเชื่อมั้ยလူလည်းကြမှာလည်းနော်ကြည့်လိုက်တဲ့အခါကျတော့ဖြစ်ဒုက္ခပြဒုက္ခလေးရဟူအချအတော့ချစရာမရှိအောင်မြင်တဲ့ဒုက္ခမှာနိဗ္ဗာန်ကိုကျေစုပြီးမဲ့ဒုက္ခဒုက္ခပိုင်ပိုင်နေနေသိတဲ့ဒုက္ခဒီဒုက္ခမှာရအဲ့ဒါကတိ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 တဲ့ဒုက္ခတော့ပါရှင်းမလားရှင်းပါဒါပြန်အဟိတ်ဒီတဲ့ဒုက္ခနိဗ္ဗာန်မရအောင်ဒုက္ခဒီတဲ့ဒုက္ခနိဗ္ဗာန်မရအောင်တိဟိတောင်မှအညာဇာတိဩမကသိတဲ့ဒုက္ခရဲ့နိဗ္ဗာန်မရောက်သေးဘူးမှန်ပါသိဥက္ကဋ္ဌများသိတယ်ခန္ဓာကြီးတစ်ဖြတ်ဖြတ်လဲနေတာမှန်ပါဝေဒနာလေးခဏခဏဒုက္ခရောက်နေတာခဏခဏဖြစ်လိုက်ပြလိုက်စိတ်ကလေးခဏခဏဖြစ်လိုက်ပြလိုက်ဩခန္ဓာတွေရှိနေဘယ်ခန္ဓာမှဆိုဒီဖြစ်တဲ့ဒုက္ခနဲ့နေတာပါလားမွေးတဲ့ဒုက္ခနဲ့နေတာပါလားဖြစ်ဒုက္ခဖြစ်ဒုက္ခနဲ့နေတာပါလားလို့ဒီလိုညာနဲ့မှကိုမြဲနေတဲ့ပုဂ္ဂိုလ်ကသိဥက္ကဋ္ဌသိတဲ့ဒုက္ခသူနိဗ္ဗာန်ရောက်မယ်မှန်ပါသဘောပါပါပါ။ဒါအမှန်အရေးကြီးလို့ပြောနေပါတယ်။မှန်ပါ။တရားဓမ္မတွေတို့ပဲလို့ဒုက္ခသိလို့ရှိရင်တို့ဒီသစ္စာထိုက်ကြုံနိဗ္ဗာန်ရောက်မဲ့ဒုက္ခကိုပိုင်းခြားနိုင်တာဆုံးလို့မောင်နိုင်တို့ကမင်းမေကိုပြင်းတို့ကမင်းမေကျမ်းမာနေတော့သိတဲ့ဒုက္ခရှိတယ်။မှန်ပါ။ရှင်းကြ။ရှင်းပါ။ဘယ်ဒုက္ခသိရမလဲ။ကျမ်းမာနေတယ်။ကျမ်းမာနေတော့ခန္ဓာကဘယ်လိုပြောလို့ဖြစ်တယ်။အဲအဲ့ဒါဖြစ်လိုက်ပြက်လိုက်ဒါကြောင့်ဘုရားရှင်ဂုရမေကြီးခဏခဏနကုလမာတာများဟောတဲ့နေရာဘုမြတ်တို့မောင်မင်းတို့မှတ်မိမှုတော့ပေါ့တရားကြီးကျမ်းမာပါရဲ့လားလို့ဘုရားကမေးတဲ့အခါနကုလမတရားကမကျမ်းမာဘူးဗျာအေးဣမံကာယမရိဟရံတော့မုဒ္ဒံမိအာရောက်ကြံဇာနေရဤကိုကြီးကိုဆောင်းပြီးတကလာနေရတဲ့တခဏလေးမြအနာကင်းပြီးတကလာနေတယ်လို့ရှင်းဖြင့်ကိဉ္စဉ္ညတရဗာရယာဗာရယာမိုက်တော့ပုဂ္ဂိုလ်အညတ်တဲ့ကျန်တိုင်းကိဉ္ဘယ်ပုဂ္ဂိုလ်မှမပြောဘူးခန္ဓာကိုယ်ကြီးဆောင်းနေရတဲ့ပုဂ္ဂိုလ်ဟာဘယ်ချိန်မှကျမ်းမာတဲ့ချိန်ရှိမှန်ပါဘူး
lúc mấy chẳng lại chẳng lẽ đi bộ của nhà xin bé chế mà chẳng mà để lúc đó xin chẳng mà mong nhé mà vũ đấy lúc mấy chế chẳng mà để chụp lại hành vô lạc tôi bảo chá lúc mấy chế chẳng mà lúc thay nhé mà lúc chẳng mà lúc đeo này mà để lúc vô lạc vô lạc đó chá imam kà yam prì răng cho mũ tạm ghi á rập chẳng xa nê yá kỳ in nhá trả bà lê á trả phía á khó imam kà yam khăn đá khu chí khăn ngá bá khó khó ပရိဟရံတော့ဆောင်းနေတဲ့ပုဂ္ဂိုလ်ကမုတ်တံတခဏပြအာရုံကြံအနာကင်းတယ်လို့ညဉ့်ညာအနာကင်းနေကိုဇာနေရသူပြည့်နေညာအောင်ဒါအနာကင်းနေဒါပဲလို့သိလိုက်ချင်းကိန်းအညတရဘာလျာဘာလျာမိုက်တဲ့ပုဂ္ဂိုလ်အညတရကျင်းလိုက်ကိန်းဘယ်ပုဂ္ဂိုလ်မှမပြောဘူးလူမိုက်တာပြောတယ်မှန်ပါဘူးပေါ်ကြအဲ့ဒီဒုက္ခမြင်ဖို့အရေးကြီးတယ်မှန်ပါရှင်းမလားရှင်းပါအနာကနာဖောက်ပြန်ပြည့်စည်နေတဲ့ဝေဒနာ
တဲ့ပုဂ္ဂိုလ်ဟာဆိုတော့ခန္ဓာကိုယ်ဆောင်ရနေတဲ့ပုဂ္ဂိုလ်ဆိုတော့ဘာနဲ့မရှင်းမလားရှင်းပါဘူးအာရုံညာမုဋ္ဌံပြီးအာရုံညာပြိဿာနေရမုဋ္ဌံပြီးဒကနာညာပြီးအာရုံညာအနာကင်းတယ်လို့ပြိဿာနေရသိညာကိဉ္ဉာတရဘာလဲဟာဘာလဲအမိုက်တွေဆိုအဉ္ဉာတရရှင်လိုက်ကိဉ္ဘယ်ပုဂ္ဂိုလ်မှမပြောဘူးမှန်ပါဘဝကြည့်လူမိုက်ခန္ဓာပါလေကျန်တဲ့ပုဂ္ဂိုလ်ကခန္ဓာကိုယ်ဆောင်ရနေရတာဘယ်အချိန်မှဒုက္ခမပါဘူးဆိုတာကိုပညာရှိမှန်ကပြောပါလိမ့်မယ်ရှင်းမလားဒါဖြင့်ကျမ်းမာတော့မြင်တဲ့ဒုက္ခမှဒါရင်နိဗ္ဗာန်ရောက်နိုင်တဲ့ဒုက္ခသစ္စာပိုင်းခြားတဲ့ဉာဏ်ဖြစ်လာမှန်ပါဘုံနိုင်တဲ့ဥစ္စာမဲ့တမင်းညပြောရလားအရေးကြီးလို့ပြောရလားအရေးကြီးလို့ပြောပါဂိုင်းနေရာဓမ္မတို့ဒီပြန်အရေကပရိယာယဒုက္ခပရိယာဒုက္ခသဘောကျလားဒီပြန်အရေကတော့ပရိယာဒုက္ခပဲတဲ့အချိန်ကြာတောကဖြစ်တယ်ဆိုလို့ရှိရင်ခဲတောကဖြစ်ပါနဲ့ငွေတောင်ပြောပြီးရောနှောင်းကြီးသွားပြောက်သွားပရိယာဒုက္ခဆိုတာခဏခဏပြောက်သွားသဘောကျမျက်စိလေးနာရောမျက်စိလေးခတ်လိုက်ဒီမျက်စိညသက်တာမှာပဲသက်သွားတာပြောက်ဘူးလားပြောက်ပါခနဲ့ခန္ဓာကိုယ်ကြီးထဲမှာသောင်းနေရတဲ့ဒုက္ခခန္ဓာကိုယ်ကြီးတဲ့ပေါ်နေတဲ့ရုပ်ဒုက္ခနာမ်ဒုက္ခဝေဒနာဒုက္ခစိတ်ဒုက္ခတွေကတော့ဘာရှိခုလို့မမရဘူးမှန်ပါရတယ်မရခန္ဓာကနာပေါက်ပြန်ပြည့်စင်နေတာတော့မဟုတ်လားမှန်ပါအဲ့ဒီဒုက္ခကိုမြင်ပါမှခင်ဗျားတို့ဒီနိဗ္ဗာန်ကိုကျေးဇူးပြုမဲ့ဒုက္ခလို့မှန်ပါမှန်ပါပေါ်ကြပေါ်ပါနေရကြကြကြပါဘောမီးတဲ့နကုလပိတာခေါ်တယ်လေဒီတိုင်းမဲ့ခေါ်ပါတယ်ဆိုတာကိုကျင့်ရပါလားကျင့်ပါဩော်ဒါဖြင့်အောင်နေလေအခုမြင်တို့နောက်ကတည်းကရမတို့ဒုက္ခပိုင်းခြားပိုင်းမှိုင်နေနေသိရမယ်ဆိုတာတို့ကအနာရောက်တဲ့ဒုက္ခအကျိုးသိတယ်သတ်တယ်လည်းဆုံးဒုက္ခအကျိုးသိတယ်တရားမျိုးတော့မတွေ့ခြင်းဘူးလို့တို့သိတယ်အဲဒါဒုက္ခအဲဒါပရိယာယဒုက္ခပရိယာမဟုတ်မုခ္ခဒုက္ခကိုသိရမယ်ရှင်းညာရှင်းပါပရိယာမဟုတ်မုခ္ခဒုက္ခဆိုတာဘယ်အချိန်မှလဲဇမ္မာနေဇမ္မာနေဘုံကိုဟုတ်ပြန်ပြည့်စင်နေတာလေ။မှန်ပါဗျာ။မြင်တော့မှဩဘယ်ချိန်ပါဒုက္ခမပါပါလားလို့ကိုမြင်တော့မောင်းနိုင်လို့သူ့မဲ့ချင်မချဘူး။ရှားပါ။ရှင်းညာ။ရှင်းပါ။ဒါဖြင့်ယောဂီပုဂ္ဂိုလ်တို့ဩဒုက္ခချိန်နေရောက်ရင်ဒုက္ခမထမ်းပြီးမှပါလိမ့်မလို့လို့မမေးပါနဲ့တော့။အခုပြောတဲ့တည်းကမှတ်လိုက်ပါလား။မှန်ပါဗျာ။ရှင်းမလား။ရှင်းပါ။မိမိခန္ဓာကိုယ်ထဲမှာထိုင်နေရမှတည်းဖြတ်နေဒုက္ခရောက်တာလေးတွေမြင်လို့ရှိရင်ပြီးတော့မှပဲလို့ဆိုမှတ်ပြီးတော့နိဗ္ဗာန်ရောက်တော့နိဗ္ဗာန်ရောက်တော့ကျမ်းမာတဲ့ဒုက္ခသူမြင်မှာတော့ပါကျမ်းမာနေတော့ဥပဒနာရှိတယ်ဥပဒနာရှိလို့မှဒုက္ခအများကြီးတွေ့ရတယ်မတွေ့ရဘူးတွေ့ရတယ်ဖြတ်နေဒုက္ခတွေမလာဘူးလားအဲ့ဒီဒုက္ခတွေဘုရားဓမ္မတွေကဩဒုက္ခရှိဒါကိုလို့ပိုင်းခြားလိုက်လို့ရှိရင်ဖြတ်ဆိုချုပ်ပြီးနေရတော့နိဗ္ဗာန်ပေါ်လာတယ်ကဲဘာလို့ဖွင့်တာပါလဲကျမ်းပါရှင်းရကြရှင်းပါအဲဒုက္ခသိမှုတဏ္ဍပဆိုတာဒါပဲမှမင်းရပါပါရှင်းကြလားရှင်းပါဘုန်းကြီးတို့အမှန်တရားရှင်းတတ်ပါတယ်ဘယ်လိုကြောင့်ရှင်းတတ်ဒီတရားဓမ္မတွေဟောရပြောရတာဘာဖြစ်လို့ရှင်းတတ်ပါတော့မေးတဲ့ခါကျ
ပရိယေဒုက္ခနဲ့ပရိယေမဟုတ်တဲ့ဒုက္ခမှာဘယ်ဒုက္ခမှာနိဗ္ဗာန်ရောက်မှာဆိုတော့ယနေ့ရှင်းသွားပြီ။ရှင်းပါပါဘူး။ပရိယေဒုက္ခကနိဗ္ဗာန်ရောက်မှာပါဘူး။ဆေကုလို့ပြောက်တဲ့ဒုက္ခကူရဲ့နိဗ္ဗာန်ရောက်မှာ။ရှင်းပါရှင်းပါဆေကုလို့မရတဲ့ဒုက္ခမှာနိဗ္ဗာန်ရောက်မှာတစ်ထစ်ချက်မှာ။မှန်ပါဆေကုရတဲ့ဒုက္ခကိုသိလို့ရှင်နိဗ္ဗာန်ရောက်မှာ။ဆေကုလို့ဘယ်တော့မှမရတဲ့ဒုက္ခသိမှာ။နိဗ္ဗာန်နိဗ္ဗာန်ပေါ်လာပေါ်ပါနေရကြတယ်ခင်ဗျာဒီရောက်လို့ဒီရောက်လို့မမဒီရောက်လို့ရင်ဒါဒုက္ခပိုက်မယ်နေနေသိပြီလို့ဆိုတယ်ကြာမှန်ပါဒီစကားကြလုံးဟာမောင်နိုင်လို့ကိုမြင်လို့ကသေးသေးတိမ်တိမ်လို့ပတ်မယ်နော်မှန်ပါသေးသေးတိမ်တိမ်လို့မှရှေးရိယာဘုရားတော်နိဗ္ဗာန်ဝင်ကြတဲ့ပုဂ္ဂိုလ်များဘယ်ဒုက္ခသိဝင်သွားပါလိမ့်မလို့ဆိုတော့ရှေးကုလို့တော့မပြောက်တဲ့ဒုက္ခသိသွားပြီနိဗ္ဗာန်ဝင်ကြတယ်မှန်ပါရှင်းလားရှေးကုလို့ကိုဘယ်နည်းနဲ့မှရှေးကုချိန်လည်းမရလိုက်ဘူးကုလို့လည်းမပြောက်ဘူးမှန်ပါဝေဒနာလေးဖြစ်တဲ့ဝေဒနာလေးပြက်စိတ်ကုချိန်များဝင်ဝင်ဝင်လို့ရတယ်ရပါစိတ်ကလေးဖြစ်တဲ့လောဘစိတ်ကလေးဖြစ်တဲ့လောဘစိတ်ကလေးပြက်ကုသိုလ်စိတ်ကလေးဖြစ်တဲ့ကုသိုလ်စိတ်ကလေးပြက်တယ်ဖြစ်ပြက်ဖြစ်ပြက်စိတ်ချိန်ရှိသေးတယ်ရှိပါဘူးအဲစိတ်ကုချိန်မရတဲ့ဒုက္ခစိတ်ကုလို့မပြောက်တဲ့ဒုက္ခမှန်ပါဒီဖြစ်တဲ့ဒုက္ခစိတ်ကုလို့မပြောက်ကြရဲ့မပြောက်ပါဘူးအဲ့ဒီဒုက္ခကိုခင်ဗျားတို့မြင်လို့ရှိရင်ဖြင့်သေးသေးချာချာဒုက္ခပိုင်းခြားတယ်ပိုင်းခြားတယ်ဒုက္ခအဖြစ်ပါပဲမှန်ပါသစ္စာဆက်ဆိုင်တဲ့ဒုက္ခနိပ္ပရိယာယပရိယဒုက္ခမဟုတ်ပါဘူးပရိယဟုတ်တဲ့ဒုက္ခကိုခင်ဗျားတို့သိတဲ့အတွက်သေးသေးချာချာနိဗ္ဗာန်ရမှာလို့ဆုံးဖြတ်စေချာမှန်ပါပေါ်ကြပေါ်ပါဒါဖြင့်ခြေကုချိန်မရတဲ့ဒုက္ခရဲ့ခြေကုလို့မပြတ်တဲ့ဒုက္ခမှန်ပါဒီဒုက္ခနှစ်ခုကိုပိုင်းမနေနိုင်ခန္ဓာကိုယ်ရဲ့သိရဲ့ကိစ္စသိမှန်ပါဘုရားဘောင်နေဒီနှလုံးတော့မှတ်မိမှန်ပါဘယ်လိုဆိုရမလဲသိကုရဲ့နေရာတော့သိပြောက်တယ်အေးပြန်ပြောကြစမ်းပါသိကုလို့မရတဲ့ဒုက္ခရဲ့သိကုလို့ပျောက်တယ်လားဒီလိုမရတယ်သိကုချိန်မရတဲ့ဒုက္ခအဖြစ်နဲ့ပဲကြားရမှာပဲသိကုချိန်ညမရဘူးအဲ့ဒါရှင်းအောင်ပြောပါသိကုလို့မရတဲ့ဒုက္ခသိကုလို့မရတဲ့ဒုက္ခသိကုလို့မပျောက်တဲ့ဒုက္ခဒီဒုက္ခဘယ်လိုရှင်းလဲမှတွေ့မရဘူး။မရပါဘူး။တပည့်ကြ။အဲ့ဒီဒုက္ခကိုသိလို့ရှင်းခင်ဗျားလည်းနိဗ္ဗာန်ရပြီလို့ဒီဘုရားသင်္ခေတ်ချာ။မှန်ပါ။သိပြောတဲ့ဇလုံးတော့မှန်ပါ။ဒီဇလုံးကဘာလဲ။သိပြောတဲ့ဇလုံး။သိပြောတဲ့ဇလုံးနဲ့ဒီလောက်ကြည့်အောင်ခင်ဗျားတို့သိမှာမဟုတ်လို့ဟောနေတာ။မှန်ပါ။ခင်ဗျားတို့သိတဲ့ဒုက္ခအဟိတ်သိတဲ့ဒုက္ခဒွိဟိတ်သိတဲ့ဒုက္ခတိဟိတ်တောင်အယုံဆိုင်တိဟိတ်သိတဲ့ဒုက္ခဝိပဿနာယောဂီသိတဲ့ဒုက္ခမပါဘူးကွာပါရလားမပါဘူးအခုပြောတာကဝိပဿနာယောဂီသိတဲ့ဒုက္ခမှန်ပါဘူးတိဟိတ်ပုဂ္ဂိုလ်အထက်သာတိဟိတ်ပုဂ္ဂိုလ်သိတဲ့ဒုက္ခကိုပြောနေတယ်အဲ့ဒီဒုက္ခမှာနိဗ္ဗာန်ရမယ်ဆိုတာသေချာမဟုတ်ဘူးပြောတော့ဘုန်းကြီးတွေကဓမ္မတွေအခုသင်ထားပြထားလို့တော်တော်ခရီးပေါင်နေတဲ့ဓမ္မတွေတော့မဆိုးလိုပါဘူးတဲ့သူဖြစ်တယ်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 နာအနာမရှိဘူးနာမရှိဘူးဆိုတဲ့သူသိပြတော့မှန်ပါမသိသေးဘူးလားသိပါအဲ့ဒီလိုသိတဲ့ပုဂ္ဂိုလ်ကတော့အဲသူကိစ္စအဲပြီးတယ်ဆိုတော့ဘာမှဆုံးဖြတ်ရင်ချင်ဒုက္ခပိုင်းဆိုင်သမှုတရားသိမှန်ပါနေရတာလည်းဒုက္ခချုပ်သွားပေါ်လာတာပဲမှန်ပါမပေါ်ပါနဲ့ဆိုရရသေးရမရရှင်းမလားရှင်းပါဒါဖြင့်ဒကာဓမ္မတွေဘယ်ဒုက္ခပိုင်းခြားမှနိဗ္ဗာန်ရနိုင်တယ်ဆိုရင်ဖြေရကြရမယ်ဖြေရပါဘုရားရဲ့ဒုက္ခတွေခြေကုခြေကုခြင်းမရတဲ့ဒုက္ခအေးခြေကုလို့မပြောက်တဲ့ဒုက္ခကိုပြီးမှနိဗ္ဗာန်ရောက်တယ်ခြေကုခြင်းမဝင်နိုင်တဲ့ဒုက္ခမှန်ပါခြေကုခြင်းကိုမရလိုက်ဘူးဖြေတက်ကမြန်ဘူးဗျာမြန်တယ်ခြေကုခြင်းရတယ်ရတယ်ကကုမှဆိုတော့ပြောက်ကြတာသူပဲထပ်ပြောတာမှန်ပါကုလို့မပြောက်တဲ့ဒုက္ခမှန်ပါဤဒုက္ခနှစ်ခုသေသေးချာချာပိုင်ရင်ခင်ဗျားတို့ဘာမှထူတောင်းမနေနဲ့နိဗ္ဗာန်ရပြီတအောင်ပြီတော့မှန်ပါမောင်နေပိုင်မလားပိုင်ပါကဲဒီဘက်ကဒကာတွေကပိုင်ကြဒါသိချာမှဆမ်းပါတယ်ဒီရေးသေးတာမဟုတ်ဘူးပြောရတယ်မှန်ပါဟိုနောက်ကယောဂီတွေကနားလည်းရပါလားသေသေးချာချာမှတ်ပါခြေကုချိန်မရတဲ့ဒုက္ခမှန်ပါအဖြစ်နဲ့ပြေချာမှအော်ဖြစ်တာအနာဘောက်တာဟုတ်မှန်ပါတော်ရပြစ်တာအနာပေါက်တယ်ဆိုတော့အနာမပေါက်ပါလေအနာပေါက်ခါရှိတယ်အသေးကဆော့သွားပြီပေါက်ပြီးသေးတာဟုတ်ဆဲခုချိန်ညာနို့ရေလို့တရားကလာခုဖရားကလာခုတော့ဘုရားဖြစ်ဖြစ်ဖြစ်ပြီးပြည့်နေတဲ့ဥစ္စာကိုပြောက်ရပါမလားမရပါဘူးအဲ့ဒါကြောင့်ရှင်းရှင်းလင်းလင်းပြောလိုက်ပါလေဆဲခုချိန်မရတဲ့ဒုက္ခခြေကုလို့ကိုမပြောက်တဲ့ဒုက္ခမှန်ပါဤဒုက္ခနှစ်ခုကိုခင်ဗျားတို့ခန္ဓာကိုယ်ထဲမှာသိနေပါပြီရှင်မဖြင့်ဒီဘဝဒီခဏမှာလည်းငါနိဗ္ဗာန်ပေါ်တော့မှာပဲလို့ရှင်းပြချက်ချက်
ရှင်းမလားရှင်းပါဘူးအဲ့ဒီလိုဒုက္ခသိရမယ်ဆိုတော့နိဗ္ဗေဒိကတုတ်ဆိုတဲ့အတိုင်းဖိုးလို့ဆင်းနေမသိရဘူးသိရအဲ့ဒီအသိလေးကိုခင်ဗျားမဟုတ်ဘူးသေးပါဘူးမှန်ပါဘူးအဲ့ဒီအသိရောက်ခင်ဗျားတို့ဖြစ်ဒုက္ခပြဒုက္ခသာဟုတ်ဘူးပါလေဒါလို့ဒီအောင်ခိုင်းလိုက်လဲတဲ့ခြေကုကြိမ်မရတဲ့ဒုက္ခသိကုလို့မပြောက်တဲ့ဒုက္ခလို့ဆိုတာနကုလပါတာကိုပြောလိုက်တော့မှရှင်းတယ်မှန်ပါဘူးဒီခန္ဓာကိုယ်ကြီးကိုဆောင်းနေတဲ့ပုဂ္ဂိုလ်ဟာတဲ့ဘယ်အချိန်မှဒုက္ခမရှိတဲ့အချိန်မရှိဘူးလူမိုက်တာလည်းဒုက္ခမရှိဘူးလို့ပြောပါလိမ့်မယ်။ရှင်အကုန်ပါနဲ့။ပါပါ။မပါသေးဘူးလား။ပါပါ။ကောင်းကောင်းသဘောကျလား။ပါပါ။ရှင်းပြီနော်။ရှင်းပါ။ဒါရင်ဒုက္ခသိမှုတင်တာပါ။မှန်ပါ။မောင်နိုင်ရှင်းတော့။ရှင်းတော့ပါ။ကဲစက္ကန့်ဒီပိုင်းလို့ဆိုဖြစ်တဲ့အတွက်6ခုတော့ဟောရတယ်မယ်ဒကာဓမ္မတွေဒါသိစိတ်နားထောင်ပါ။မှန်ပါ။ကဲဒုက္ခဖြစ်ကြောင်းသိမှုနဲ့နဲ့နေနာမှာကပါလေကဲဒါဖြင့်ခန္ဓာငါးပါးကဒုက္ခဒုက္ခဖြစ်ကြောင်းကတော့ဖြင့်တရားဓမ္မတွေအထူးဘုန်းကြီးမပြောတော့ပါဘူးသမှုရိယသစ္စာလောဘကြောင့်ဖြစ်တာမှန်ပါသိကြလားသိကြပါဘူးဒီဖြစ်တဲ့ဒုက္ခတွေကိုတွေ့ရမောင်းနေဘုရူတီတောင်လေသမှုရိယဒီလောကနဲ့ခန္ဓာစုပေါင်းကိုပေါ်တိုင်းကြီးမှန်ပါခန္ဓာမှာစုပေါင်းတဲ့ပုဂ္ဂိုလ်ပေါ်ရဲ့ပေါ်ပါအဲ့ဒါကြောင့်တရားဓမ္မဒုက္ခဖြစ်ကြောင်းကဘယ်လိုပါလဲသမှုရိယရှင်းမင်းနော်ရှင်းပါဒါကြောင့်သမုဒိယကအာယုဏတော်နိဒ္ဒနာတော်ပဉ္စယောဂတော်ပရိဘောဓတော်ဆိုဘုရားဟောတယ်ဟုတ်ဘူးလားဟုတ်သမုဒိယကအာယုဏတော်ဒုက္ခဝိတုဒုက္ခမှုကိုစူးစမ်းသိဖို့တတ်တယ်သူသိဖို့ထားတာတဲ့ဒီခန္ဓာတွေကနိဒ္ဒနာတော်တဲ့ဒုက္ခတွေဟုတ်သေးသူပေးတာဒီကျန်ဖြစ်ပြဒုက္ခတွေသူကပေးတာသဘောကျလားပဉ္စယောဂတော်တဲ့ဒုက္ခနဲ့မခွဲရအောင်ဒီခန္ဓာကြီးတွေတွဲထားတာလေဒီခန္ဓာကြီးနဲ့ဒုက္ခနဲ့ဘယ်တော့မှကဲမနေရအောင်အမြဲတမ်းဒုက္ခနဲ့နေရအောင်တွဲထားတယ်လေဒီလောဘကတွဲပေးတာမှန်ပါဘူးတပည့်ကြပါဒီဒုက္ခကခိုးဒုက္ခသူဆက်ပေးခိုးဒုက္ခပြရောဒုက္ခအဲထင်းပြဆုံးရေရေတော့ခတ်ချင်ဦးပေါ့ဗျာမှန်ပါဘူးတပည့်ကြရေတော့ခတ်ပြလိုက်ချင်းမြန်ဆန်းသေးဦးမှန်ပါခင်ဗျားတို့ဘယ်နဲ့တော့ဒုက္ခပြသေးလဲပြပါဆန်းသေးပြလိုက်ချင်းမြန်မင်းနေဟိုမိမွေးမိမွေးပြီးကြတယ်မိဘတော်တဲပြီးစောင့်ကြည့်နေဦးဘယ်ပြသေးရလဲပြပါတပည့်ကြပြောမဲ့ပြောနေတာသူပေးတာသိနေလားမသိဘူးလားသိပါဘူးတပည့်ကြဓမ္မေကဖြင့်ဒုက္ခဖြစ်ကြောင်းကဘယ်လိုပါလဲသမှုရိယဆိုတာကျင့်တတ်ပါလားကျင့်တတ်ပါဓမ္မေသမှုရိယကြောင့်ဒုက္ခဖြစ်တယ်ဆိုတာရှင်းနေတယ်ပေါ့ဗျာဒုက္ခအချို့ကိုသိအောင်မယ်သုံးနာမကပါတဲ့ဒုက္ခအချို့သိရဒုက္ခသူသိရမယ်ဆိုတော့ဒုက္ခဟာတဲ့ဓမ္မတို့အကြီးကျယ်ဒုက္ခတွေရှိတယ်သေးတယ်ဒုက္ခရှိပါဘူးဒကာဓမ္မတွေဒကာတွေသေးသေးဒုက္ခကိုမသိကြဘူးသိပါဘူးဒကာတွေကြီးကြီးဒုက္ခကိုသိပါဘူးဒကာတွေကြီးကြတယ်သေးသေးဒုက္ခကိုသိပါဘူးဒကာတွေကြီးကြတယ်မြန်မြန်ဒုက္ခကိုသိပါဘူးအဲခင်ဗျားတို့ဒီလေးချက်ကိုသိရမယ်ဒုက္ခဒီလိုထူးတယ်သေးသေးဒုက္ခတစ်မျိုးမှန်ပါကြီးကြီးဒုက္ခတစ်မျိုးပါရှင်းပြီနော်ရှင်းပါမြန်မြန်တွေ့တဲ့ဒုက္ခတမျိုးတမျိုးပါနင်းနေတွေ့တဲ့ဒုက္ခတမျိုးတမျိုးပါသူမြတ်တော်ရဲ့ဒုက္ခမျိုးကြတော့မောင်းနေဘယ်လိုတွေ့တာနင်းနေနဲ့တွေ့တယ်မဟာစုနေသေးတာတော်ရဏမတွေ့သေးဘူးသဘောကျလားနင်းနေမှတွေ့နင်းနေမှတွေ့တယ်ဆိုတာသဘောကျဒီငွေရတယ်လို့သူသတိကိုမရဘူးတော်ကျကျမှနေတဲ့ကလေးဆိုကြည်လာမှသာလဲဒကာဓမ္မတို့အဲစင်းလေးလာပို့ပါဆိုမှသာလဲအဲ့ဒီဒုက္ခရောက်ဖို့ကနင်းနေမှတွေ့တယ်သူကตบะจ้ะครับก็นี่เจ้าใหญ่นี่ยุ้งแน่ล่ะล่ะหุบล่ะไม่ถูกป่ะมวยงานนี้มาล่ะล่ะกว่าไม่ถูกชมจะซะเลยสิตบะจ้ะล่ะเออทุกข์นี่แหละธรรมะนี่ชี้ชี้ทุกข์เตเตทุกข์นี่เนทุกข์เมียนๆทุกข์นี่เล่มิ้วปิอ่ะครับทุกข์บันเล่มิ้วปิอ่ะเล่มิ้วปิอ่ะนี่ชี้ชี้ทุกข์ตะမျိုးเล่มิ้วเมียนๆทุกข์ตะမျိုးนี่เนทุกข์ตะမျိုးตบะจ้ะครับไกลだဖြင့်တဏှိရပြန်ပြောလိုက်မယ်တဲ့ရှေးကုလို့မရတဲ့ဒုက္ခရှေးကုချိန်မရှိတဲ့ဒုက္ခလို့ချက်လိုက်ပါဦးခင်ဗျာသဘောကျဘာထည့်ရအောင်လဲရှေးကုလို့မရတဲ့ရှေးကုချိန်မရတဲ့ဒုက္ခရှေးကုလို့မပြောင်းတဲ့ဒုက္ခဒါလည်းမင်းသိလိုက်ပါဦးပေါ့လားပေါ့ဒါဖြင့်ဒုက္ခထူးခြားတာအပြင်ဒုက္ခ6မျိုးတော့ဖြစ်တယ်ညာညာဒုက္ခနေနေဒုက္ခကြီးကြီးဒုက္ခသေးသေးဒုက္ခသဘောကျရှေးဝါမန္တရားကုချိန်မရတဲ့ဒုက္ခကိုယ်လုံးမရောက်တဲ့ဒုက္ခခန္ဓာကိုယ်ကြီးမှဒါပဲရှိတယ်ဒီဒုက္ခ6မျိုးပဲရှိတယ်ဟုတ်ကဲ့မောင်နဲ့နားကြည့်လို့ကြားရတာကဒုစရအမှန်ဖုတ်တယ်မှန်ပါသဘောကျလားကျပါဘူးနောက်ကတရားဓမ္မတွေသဘောကျကြပါလားခင်ဗျားကဒုက္ခပဲမျိုးရှိတယ်အဲကြီးကြီးဒုက္ခတစ်မျိုးပြီးတော့ဒေဒီဒုက္ခ
ပြီးတော့ဉာဏ်ဉာဏ်ပါဘူးနေနေပါဘူးပြီးတော့ထားလိုက်ပါဘုရားဘုရားအဲအဲ့ဒီဒုက္ခတွေဒုက္ခကြီးလို့ရှိတယ်ကွာဆိုတော့ဒေနေဒုက္ခအထူးခြားတွေကိုမသိသေးဘူးလားသိပါဘူးဟုတ်ပြီတဲ့ဒကာဓမ္မတွေဒုက္ခထူးခြားတာတွေပေါ်ကြဒါပြန်ဒုက္ခဤအကျိုးမေးလို့သိရအောင်ပဲဒကာဓမ္မတို့လင်းနာမှာတော့ဗါတယ်ဒုက္ခတဲ့ဒုက္ခရောက်ပြီးတော့မှဘယ်ကဒုက္ခ6မျိုးရောက်တဲ့အခါကျတော့ဥဒ္ဒဇံမိုက်ကြတော့သောတာပရိဒီဝဒုက္ခသောမနာတလာဒုက္ခကကျူးပိတာမှန်ပါရှင်းမလားရှင်းရခဲ့တာပါတော့ဒုက္ခနောက်ကျတော့သူကျူးပိတာတော့သောကဆွေးမှန်ပါပရိဒီဝငိုကျွေးတယ်ဥပါယကတင်းတော့ပဲမှမလားဘူးလားအဲ့ဒါကဒီဒုက္ခကကျူးပိတာလို့မှန်ပါမှန်ပါရမလားဒုက္ခပိကဝဒုက္ခဓမ္မနာဥပါယသကဗါရဲဒုက္ခအကျိုးပေးတာနဲ့ဒုက္ခအကျိုးပေးကိုလည်းသိရမယ်ဆိုတော့မှအင်းတော့ဒီနေရာနှစ်ချက်အလုံးစကားဓမ္မတွေအရှင်းစားတယ်ရှေးကုလို့မပြောက်တဲ့ဒုက္ခအဲရှေးကုချိန်မရတဲ့ဒုက္ခရှေးကုလို့မပြောက်နိုင်တဲ့ဒုက္ခကိုထိုးပိုင်ပိုင်နေနေသိရင်ဒီအကျိုးပေးတွေလာအောင်မလားမလာဘူးဒုက္ခပိကဝဒုက္ခဓမ္မနာကလာပါမလားအဲ့ဒါမသိသေးလို့ဒကာဓမ္မတွေလာနေသေးတယ်ဆိုတဲ့အိဗယ်ကိုရှင်းရှင်းတော့နေတာဩနိဗ္ဗေဒိကပရိယာယသူထိုးထုံးနေသေးရမယ်သုတ်ဆိုတယ်တကယ်ထိုးထုံးဟောပြတာပဲမှန်ပါဟောပြတယ်ဟောပါဒါနေတိုင်းတဲ့ဓမ္မလေးနိဗ္ဗာန်နီးတယ်ဆိုတာပတ်ထိုင်မှန်ပါနီးဘူးလားနီးပါဘူးနိဗ္ဗာန်သိနီးတယ်ဒီတိုင်းသာခဏတော့အထုပ်ပါမှန်ပါခဏခဏခဏကူကြည့်ပေးဩရှေ့ကုလူမခံမှန်းရှေ့ကုစိတ်တော့မရပါလားဘလို့ဘုံတို့အနုဘာတိုင်းကိုပျောက်စီဆိုလို့ပဲမောင်းနိုင်မရပါဘူးပျောက်စီဆိုလို့လည်းဗြဟ္မာမင်းကြီးကပျောက်စီဆိုပြီးဒီကလာအော်လည်းမရဘူးမရပါဘူးဒကြာမင်းကပျောက်စီမရပါဘူးခရီးကပျောက်စီမရပါဘူးဖြစ်တဲ့နေရာလေးမှန်ပါရရလားမရပါဘူးအဲ့တော့မှဩဒုက္ခဒုက္ခလည်းဒုက္ခသစ္စာကလည်းမှန်လိုက်တာဘယ်သူပျောက်စီလို့လို့မှမရပါဘူးလားမှန်ပါဆိုတော့ဒီဒုက္ခကပြည့်မြတ်သေးတဲ့ဒုက္ခပြန်နေတော့ဒီဒုက္ခချုပ်မှာပေါ့ပါမှန်ပါဒီပြန်သိရအထူးရှိသေးရဲ့မရှိပါဘူးတန်းကုန်နေပြီဒကာဓမ္မတို့အသိတန်းကုန်နေဘူးလားဟုတ်ပါဘူးအဲ့ဒီလိုကုန်တဲ့ဒုက္ခသိရတဲ့အတွက်သူကဒီဒုက္ခခဏလေးတစ်စက္ကန့်နဲ့သိလိုက်လို့ရှင်ဖြားဆိုဒီဒုက္ခတွေချုပ်ပြီးညီရတဲ့ချက်ချင်းပေါ့ဟုတ်ပါဘူးတစ်စက္ကန့်သိတော့ပါဘူးရှင်းမလားရှင်းပါဘူးဩဒကာဓမ္မအမတန်တရားဥစ္စာသဘောပါပြီဒကာလားအလုံးကခရီးပေါက်လုံးလို့ဥစ္စာထပ်တန်တယ်လည်းပြောမှန်ပါဘူးကဲဥက္ကန္တဥပါဒေကိုကျင့်တော့ကျင့်တော့ကဲဒါပြန်ဒီဒုက္ခချုပ်လို့ရှင်ဒုက္ခအကျိုးပဲဖြစ်တဲ့သောကပရိဒီဝဒုက္ခဓမ္မသတိလာပါအဲဒီဒုက္ခကိုပဲဖြစ်တော့ကပိုင်ပိုင်နေနေမသိသေးတော့ဘူးဒီသောကပရိဒီဝဒုက္ခဓမ္မသတိအကြောင်းတည်းရှင်ကြည့်လိုက်မလားဘူးလားဒါပြန်ဒါဒီဒုက္ခအကျိုးပဲလို့သိကြပါလားသိပါဘူးဒုက္ခပြီးပြီဒုက္ခအကျိုးပဲပြီးတော့ဒီဒုက္ခရောက်တဲ့ပုဂ္ဂိုလ်ကဒီသောကပရိဒီဝဒုက္ခဓမ္မသတိလာတယ်ဒီကိုယ်ရှင်ရင်စိတ်ရှင်ရင်လာပါမလားဘူးလားလာပါဒီဒုက္ခရှိတဲ့ပုဂ္ဂိုလ်ကိုဒါလာတာမှန်ပါဘာပြောရလဲဒီဒုက္ခကိုပိုင်ပိုင်နေနေသိတဲ့ပုဂ္ဂိုလ်ကညရောကိုမျက်မှောက်ပြုနေတဲ့အတွက်ဒါဒီလာသေးရဲ့မှန်ပါအေးဒါကြောင့်သောတာပန်မှာကျန်တော့ကျန်냐တော့လေရန်တာကျတော့အခုကျန်တော့မှန်ပါကျန်သေးရဲ့ကျန်ပါဘူးခဲ့တာဖြင့်ဒကာဓမ္မတို့ဘယ်ချက်သိတော့သိနံပါတ်ကဒုက္ခသိခုမှန်ပါနံပါတ်ကဒုက္ခဖြစ်ကြောင်းသုံးနံပါတ်ကဒုက္ခတွေထူးခြားမှန်ပါလေနံမကဒုက္ခရဲ့အကျိုးပဲရ။သဘောကျ။လေနံမကဘာတည်းရ။ဒုက္ခရဲ့အကျိုးပဲ။ဒုက္ခရဲ့အကျိုးပဲဆိုတော့ဒုက္ခရှင်ရင်ဒေါမနသာသောကပရိဒီဝလာမလား။လာပါ။ရှင်းမလား။ရှင်းပါ။ဟောပြီဒါဖြင့်ဒကာဓမ္မတို့။ငါးနံမက6ငါးနံပါတ်ကိုခေါ်တော့မယ်ဆိုတော့ဒုက္ခချုပ်ရသိရမယ်။မှန်ပါဘူး။ဒကာဓမ္မတို့ဘာတည်းရ။ဒုက္ခချုပ်ရသိရမယ်။ကဲဒါတော့မောင်နိုင်တို့ကိုမြင့်တို့ကမှတ်လိုက်ပဲဒုက္ခချုပ်ရနိဗ္ဗာန်ပေါ့။မှန်ပါဘူး။သဘောကျလားဒုက္ခချုပ်ရနေပါရှင်းနေလားရှင်းပါကောင်းပြီဒါဖြင့်ဒကာဓမ္မတို့ဒုက္ခချုပ်ရပါတယ်နေပါဩဒါလည်းသိရမယ်ဆိုတော့မင်းတို့မှတ်ထားလိုက်နိဗ္ဗာန်ဆိုတော့ဘာပါလိမ့်လုံးတော့နောက်မတွေးနဲ့တော့မှန်ပါဘယ်လိုများတိဘယ်လိုများသိထားကြမလဲဒုက္ခချုပ်ရနိဗ္ဗာန်မယ်လို့ကဧကဆုံးတဲ့ခြားလိုက်ပြီးပါသဘောကျလားရှင်းပါဒါဖြင့်နာနာပါတော့နားလိုက်ပါဒုက္ခချုပ်ရအကျင့်ကိုလည်းထိုးထွင်းသိရမယ်ဆိုတော့မိုက်ခင်ချပါလို့သိထားလိုက်ပါမှန်ပါသဘောကျလားဒုက္ခချုပ်ရအကျင့်ကဥက္ကံပါတဲ့မိုက်ခင်ချပါနောက်ကဓမ္မတွေမိုက်ခင်ချပါ
မဂ္ဂင်7ပါးဆိုတော့မဂ္ဂင်7ပါးကဒကာဓမ္မတို့ဘ ᱹ ရုနဲ့တွေ့မှာပေါ်တုံးလို့မေးဖို့မလိုဘူး။တို့ပါ။အဲမဂ္ဂင်7ပါးတွေဘ ᱹ ရုနဲ့တွေ့မှာပေါ်တုံးဆိုတော့ဩမဂ္ဂင်7ပါးကမလိုက်ကြပါဒကာဓမ္မဒုက္ခပိုင်းခြားနိုင်တဲ့အခါလဲ7ပါးပါ။မှန်ပါဘူး။ဒုက္ခချုပ်တဲ့နိဗ္ဗာန်မြင်ရင်လဲ7ပါးပါ။သဘောကျလား။ဒုက္ခပိုင်းခြားနိုင်ရင်လဲ7ပါးပါ။7ပါးဒုက္ခသစ္စာပိုင်းခြားတယ်ဓမ္မကသစ္စာလဲခု။မှန်ပါဘူး။ဒါဖြင့်ဒဂရမတို့ဒီလိုလုပ်ကြပါသူတို့ဘယ်လိုခင်ဗျားတို့ဒုက္ခချုပ်ရာကိုရောက်ခင်ဗျားတို့ဘယ်လိုလုပ်ကြမလို့ဆိုတော့မဲ့ခင်နဲ့ခင်ဗျားတို့ခန္ဓာကိုပွားများရမယ်ဆိုတာကဖြစ်မမှားတော့ဘူးမှန်ပါသဘောကျလားကျနားတဲ့ခန္ဓာကိုပါလို့ပါမလဲမဲ့ခင်နဲ့ပွားများရမယ်ပွားများလို့ရှင်ဘာချုပ်မှာရှင်ဒုက္ခချုပ်ဩော်ဒါဖြင့်ပွားများတဲ့ပုဂ္ဂိုလ်ပြင်ဒုက္ခချုပ်ပဲဒကာရမဆူတောင်းနေတဲ့ပုဂ္ဂိုလ်ကတော့ဆုံးဆုံးလေရှင်းမလားရှင်းပါပွားများတဲ့ပုဂ္ဂိုလ်ဒုက္ခချုပ်ဆူတောင်းနေတဲ့ပုဂ္ဂိုလ်ဒုက္ခမချုပ်နိုင်ဘူးလို့ဆိုတာပြန်ကောင်းကောင်းရှင်းနေပါလားဒါဖြင့်ဒကာရမတို့ဖုံးရင်းပြရမယ့်ချက်ဘယ်နှချက်ပါလဲ6ချက်ပါအေးနှစ်နံပါတ်ကပါတဲ့ဒုက္ခဒုက္ခသိနှစ်နံပါတ်ကဒုက္ခဒုက္ခဒုက္ခဖြစ်ကြောင်းသိမှုမှန်ပါ၃နံပါတ်ကဒုက္ခတွေထူးခြားပါဘူး၄နံပါတ်ကဒုက္ခရှိနေသိမှု၅နံပါတ်ကဒုက္ခချုပ်ရသိမှု6နံပါတ်ကချုပ်ရချုပ်ကြောင်းအကျင့်ဆိုတဲ့မဂ္ဂင်7ပါးသိမှုမှန်ပါချုပ်ရချုပ်ကြောင်းအကျင့်သိမှုမှန်ပါသဘောပါအဲ့ဒီဖွေးသွင်းသိလို့ရှင်းกว่าတဲ့မင်းတို့တွေကလည်းရှင်းဖြင့်နိဗ္ဗာန်မရမရှိပါဘူးဆိုတာကိုသက္ကနိဗ္ဗာန်လို့ဆိုမှာသေချာဟောတယ်နော်သက္ကဆိုတော့6ခုထားဟောတာဟုတ်ပါဘူးဒါနဲ့လည်းဓမ္မတို့အရေးကြီးတဲ့ချက်တွေအပြင်ပေါ်ပါပြီနော်မှန်ပါဘူးဒါနဲ့လည်းဒုက္ခချုပ်ရာကနိဗ္ဗာန်မှန်ပါဒုက္ခချုပ်ရာတို့ယောက်ျောင်းချင်းကမဂ္ဂင်7ပါးဒါဖြင့်ဓမ္မတို့မဂ္ဂင်7ပါးနဲ့ဒုက္ခချုပ်ရာကိုရောက်ဒုက္ခကိုပိုင်ပိုင်ခြားခြားသိရင်ဒုက္ခချုပ်ပါမှန်ပါဒုက္ခကိုပိုင်ပိုင်ခြားခြားသိရင်ဒုက္ခချုပ်ပါနောက်ကဒကာရမတွေဒုက္ခပိုင်ပိုင်ခြားခြားသိရင်ဒုက္ခချုပ်ပါကောင်းပြီဒါဖြင့်ဒကာရမတို့ဒီဒုက္ခဘာဒုက္ခတော့လို့မေးတဲ့အခါကျလို့ရှင်ဖြင့်ပါကတဒုက္ခလားအပါကတဒုက္ခလားလို့သာလို့သုံးတော့ရှုပ်နေမှာဆိုတော့ထင်ရှားတဲ့ဒုက္ခလားဉာဏ်မားမှသိတဲ့ဒုက္ခလားလို့မဲလို့ရှိရင်ဉာဏ်မားမှသိတဲ့ဒုက္ခကိုကျွတ်ပြလိုက်ရမှာမှန်ပါရှင်းမလားရှင်းပါဘာသမားလိုက်ရမှာဉာဏ်မားပဲအေးသင်္ချာရတဲ့ကဆိုတာလည်းလည်းသိပါလားမှန်ပါဉာဏ်မားသိတဲ့ဒုက္ခကိုကျွတ်တော့အရေးကြီးအလုံးမလုံးပါဘူးလားမှန်ပါဘာလို့ရမလဲကဲဒါဖြင့်သွားရပါစို့တဲ့ဒကာရမတို့ဓမ္မကံ7ပါးဒုက္ခချုပ်ရချုပ်ကြောင်းအကျင့်တော်မောင်းနိုင်။မှန်ပါ။ဒုက္ခချုပ်ရချုပ်ကြောင်းအကျင့်တွေကလည်းဆိုလို့ရှိရင်ဒုက္ခသိတဲ့ပုဂ္ဂိုလ်မှာဒကာရမတို့ဒုက္ခသိတဲ့ပုဂ္ဂိုလ်မှာဒုက္ခချုပ်ရချုပ်ကြောင်းအကျင့်ဆိုတဲ့နာမည်ထုံး။မှန်ပါ။ဒုက္ခမှမသိတဲ့ပုဂ္ဂိုလ်ကဒါအကျင့်လို့ဆိုလို့ရပါလား။မရပါဘူး။သဘောကျလား။ဒါဖြင့်ဒီခန္ဓာ၅ပါးထုံးစံတိုင်းလုံးဒုပါဒ္ဒဆာ။ဒုက္ခပါဗျာ။ဒါဖြင့်ဒကာရမတို့၆ခုဟောခဲ့တဲ့အဲ့နဲ့မရှိဘူးလားရှိပါဘူးတင့်တဲ့၆နဲ့ပွားတွေ့မှန်ပါရိမ့်မိကြရိမ့်ပါတင့်နဲ့ပါသွားတယ်၆နဲ့ဒိဋ္ဌကဒုက္ခသိမှုကိုမှန်ပါဒိဋ္ဌကဒုက္ခမျိုးမျိုးကိုပြရမှန်ပါဒိဋ္ဌကပါပြရတယ်ဒုက္ခမျိုးမျိုးပြရဲ့ဒိဋ္ဌဒုက္ခဒကာရဲဒုက္ခသိမှုဆိုတော့ကြောင့်တင့်မှာဒုက္ခတွေမပြဘူးလားပြအဲ့ဒီရင်ခန္ဓာ၅ပါးတန်ခေတိနာပြယုပါရဏေခန္ဓာပြီးဒုက္ခဆိုတော့ဘာမလာဘူးလားအဲ့တော့ခင်ဗျားတို့ဘယ်နေရာမှာဒုက္ခမရှာမှန်ပါခန္ဓာရဲရှာမှန်ပါတစ်ကိုရှင်းနဲ့ရှာပါမှန်ပါတစ်ကိုရှင်းနဲ့ရှာသဘောပါလားတစ်ကိုရှင်းနဲ့ရှာတစ်ကိုရှင်းနဲ့ရှာဘယ်ရှင်းရှာရမှာတုံးကျမ်းမှာတုံးရှာမှန်ပါတိပေးလိုက်တယ်နော်ဘယ်အချိန်ချာကျမ်းမာလို့ချာကျမ်းမာလို့ချာမကျမ်းမာတဲ့ဒုက္ခတွေလည်းသိတယ်မှန်ပါအဲ့ဒါဒုက္ခမဟုတ်ဘူးမှန်ပါသဘောကျမကျမ်းမာတဲ့ဒုက္ခဒုက္ခဖြစ်လားအင်းလူတိုင်းသိတဲ့ဒုက္ခလားလူတိုင်းသိတဲ့ဒုက္ခဒါဖြင့်ဒီလူတိုင်းသိတဲ့ဒုက္ခနိဗ္ဗာန်ရောက်မှာဆိုရင်ခွေးတော်နိဗ္ဗာန်ရောက်မှာမှန်ပါရောက်ပြီလေရောက်ပါဘူးဒီလိုရောရောက်ပါပဲတဲ့ဒီငါနိဗ္ဗာန်ရောက်နိုင်တယ်ဆိုတော့လည်းအချိန်ချာမဟုတ်လားမှန်ပါအဲ့ဒါကြောင့်ဒဂရမရေဟုတရားနာနေကြတာဘုရင်တွေတော့မင်းမင်းပြတဲ့
အနန္တဘာဒုက္ခလေးဆရာတရားမှန်ပါနှုတ်လင်းနေကြလို့လေလားဘုရားနာနေတာဘုသူတွေတော့ကာနာပေးကြပါဘုရားဒါပဲပါဠိတော်လာတဲ့ကတန်ခိတ်တင်တော့ပြင်စုပါရနေခန္ဓာပြီးဒုက္ခမှန်ပါဘုရားကြာတန်ခိတ်တင်တော့ပြင်စုပါရနေခန္ဓာပြီးဒုက္ခအဲငါချင်းချင်းပြောပါမကွာဒုက္ခရှိပြောရလို့ရှင်မင်းတို့ခန္ဓာ၅ပါးပါပဲမှန်ပါတပည့်ကြာပါတဲ့ဘုရုခန္ဓာ၅ပါးတော့ဒုက္ခန္ဓာ၅ပါးအဲကိုယ်ခန္ဓာ၅ပါးဒုက္ခတွေပေါ့မှန်ပါအဲ့ဒီဒုက္ခကိုချုပ်ရချုပ်ကြောင်းပြင်ဆိုလိုက်၆နံပါတ်နဲ့တိခဏငါးပါးကို6ညာ6ဖြစ်တယ်ထုတ်ရထုတ်ကြောင်းအကျင့်တယ်ကြည့်ပြီမှန်ပါတပည့်ကြပြန်ပါတိကို6နဲ့ကြည့်မှန်ပါဘယ်လိုလုံးဖတ်ကြမလဲတိကို6နဲ့ကြည့်ရအောင်တိကို6နဲ့ကြည့်တဲ့အခါကျတော့ခမားတို့အမြန်ခုနကလည်းပြောပြပါပြီဝေဒနာလေးတုံးကြည့်စိတ်ကလေးတုံးကြည့်ကြည့်တင်ညာကြည့်ကြည့်စေဒနာကြည့်ကြည့်ရုပ်ကြည့်ကြည့်မောင်နှင်ရှိကျင်တယ်ကြည့်တပည့်ကြပြန်ကြည့်ကျင်တာကြည့်ပါကြည့်ကျင်တာကြည့်တော့တခုကြည့်တော့နံတခုကြည့်ရင်နံက3ခုပါနမကံက4ခုမနေဘူးလားတခုသောနံကြည့်ကျန်တဲ့ဥစ္စာဖွဲ့ရတယ်မရဘူးဖြစ်တဲ့တူမနေဘူးလားမရဘူးအဲ့တော့ဒီကလေးတခုကြည့်ရင်ကုန်ပါတော့မပါဘူးလားပါဝေဒနာကြည့်ရင်ကျန်3ခုပါပါပညာကြည့်ရင်ကျန်3ခုပါပါအဲစိတ်ကြည့်ရင်ကျန်3ခုပါဩဒါတခုခုသာကြည့်တော့ဒကာဓမ္မကိုတော်ပါဘူးတပည့်ကြရှင်းပြီနော်ရှင်းပါကြည့်ပါတဲ့အဲ့ဒါရှင်းလာမှနဲ့ပဲကြည့်ပေးရှင်းနာမဆရာဝေဒရညာနဲ့အင်းဒါလေးတွေဖြစ်တယ်နဲ့ပြတာကိုသတိနေ။မှန်ပါ။ဖြစ်တယ်နဲ့ပြတာကြည့်နေတဲ့အခါကျတော့ဒကာဓမ္မတို့ခဏပြောခဲ့တဲ့အတိုင်းပဲသိကုခံသေးလား။ခံပါဘူး။အသေးစောစော။မှန်ပါဘူး။အသေးမစောဘူးလား။စောပါဘူး။အပြည့်စောနေဘူး။စောပါဘူး။အဲ့ဒါကြောင့်သိကုမခံဘူးလို့ပြောလိုက်တာ။မှန်ပါ။ရှင်းနာပါလား။ရှင်းနာပါဘူး။ဘယ်လိုပဲကုကုဒီဖြစ်ပျက်ကုန်။ဖရားလည်းမတတ်ဘူး။မှန်ပါဘူး။အောက်ရည်လေးရတော့ဖရားကဟောလိုက်အဝိရေကလူနာမိသာမဆိုကနဲ့ကဲနာကဲမြတ်ဘုံမှုညာသာဗုဒ္ဓဗုဒ္ဓမြတ်စိန်တွေတို့သင်္ချေတို့ဘုံတော်မျိုးရဲ့စိုးမွားနာရှိမှပါသည်ဘယ်ခံမနိုင်ခွန့်ပိုင်ဘူးဘယ်တော့မှသူတို့ကိုရအောင်မတတ်နိုင်ဘူးခရီးကမတတ်နိုင်ဘူးကွာလို့သူအဝိရေကတော့လို့ခရီးကဟောတာမှန်ပါဘာကြရပါဒါဖြင့်ဘ누구လို့မှမပြောက်တဲ့ဒုက္ခဆိုတာဒီဖြစ်ပျက်ကိုမြင်နေဖို့ပဲအရေးကြီးမှန်ပါအပြည့်ကြီးမြင်မြင်အဖြစ်ကြီးမြင်မြင်မြင့်မြန်လာမြင်ဒုက္ခမြင်လာပဲမှန်ပါတပည့်ကြအဲ့ဒီလေတဲ့ခင်ဗျားတို့အခုတော့ဝေဒနာရှိလိုက်ရင်လည်းတခါလေဩအဲစိတ်ကုချိန်မရတဲ့ဒုက္ခဘယ်သူကုကုမပြောက်တဲ့ဒုက္ခဒါမှဒုက္ခအစ်စ်ကုသိပြန်ကတော့အနာပေါက်တယ်တဲ့တဲ့ဆေးလိမ့်လိုက်တယ်သက်သာသွားတယ်ဒီလိုရှိမှန်ပါသမင်းစားတယ်သမင်းကျွေးလိုက်ရင်ပျောက်သွားမှန်ပါဆာနာပေါက်တယ်ကျွေးတဲ့စားရတာဖျက်လိုက်ပြီးပျောက်ကျင်းကြီးစွန့်ညာလို့ဘုန်းနေမှန်လာတယ်ကျင်းကြီးစင်တပ်ကျင်းငယ်စွန့်ညာလို့ကျင်းကြောင်းမှန်လာတယ်စွန့်ပြီးရင်ဘာဖြစ်ကြောက်ပါဘုန်းနေပြန်ချက်ကုရရရရရတယ်ဒါကုကြီးရရဝေဒနာလေးဖြစ်ပြက်ကုကြီးစားရရကုချိန်ကိုမရအဲ့ဒီဒုက္ခကိုမင်းတို့တွေကားလဲဆင်းခင်ဒီတိုင်းပါတော့ကွာချက်ကုမရတဲ့ဒုက္ခချက်ကုမခံတဲ့ဒုက္ခကိုမင်းတို့မြောင်ကြည့်ပါကြည့်နိဗ္ဗာန်ကတော့မသူထူဟောပဲသဘောကျအဲ့ဒီဒုက္ခမြင်လို့ရှိရင်ဩဒုက္ခဆိုတာပြန်သူ့မှာချက်ကုမခံတဲ့ဒုက္ခချက်ကုလို့မရတဲ့ဒုက္ခအစ်စ်ဖဲကုဆိုတော့ကိုယ်ခန္ဓာလေးကိုမင်းမလို့ရမှာလဲရရမှာလဲဆိုတဲ့တဏှာကြီးတဲ့နဲ့နဲ့မှအငွေသားနိုင်နေရမသားနိုင်တဲ့အချိန်ကျတော့ဖြတ်ဆွချုပ်ဒီနာမခန္ဓာ၄ပါးလုံးချုပ်နဲ့နာမခန္ဓာလေးပါးလေးဆိုတော့နာမခန္ဓာမင်းနေတဲ့ရုပ်ကလည်းနာရှိမှရုပ်ကမပိုးမထုတ်တာ哦မှန်ပါဘူးတပည့်ကမပိုးမထုတ်တာနာချောင်းနေတော့နော်နာမစောင့်ရင်ဒီရုပ်ပါရဲ့ဟုတ်ဟုတ်ဟုတ်ဆိုတဲ့ကအဲ့ဒါနာချုပ်တော့သူတွဲလိုက်တာဒါဖြင့်ဝိညာဏဖြစ်เสียနာမှုပါနာမှုဖြစ်เสียအဲ့ဒီလိုမသွားနဲ့ဝိညာဏတပည့်ကဝိညာဏဖြစ်เสียနာမှုဖြစ်เสียဝိညာဏနေရတာနာမရူပနေရတာဟောအခုချုပ်ကုန်ချုပ်တယ်လို့ရှင်သာရိပုတ္တရာသေချာဟောပါဘုရားလည်းဟောတယ်အခုသာနာချုပ်ရင်ရုပ်ပါလဲနော်ရုပ်လဲနာမရူပကဲဒါလည်းရုပ်နာချုပ်မှာပါဘူးရုပ်နာချုပ်တာဘာခေါ်ကြလဲအဲနိဗ္ဗာန်ဆိုတဲ့ဒီနေရာမှာရုပ်နာချုပ်တဲ့နေရာနိဗ္ဗာန်ပေါ်လာတာဘုရားတပည့်ကြဒါပြန်နိဗ္ဗာန်ကနေရာသေချာတဲ့ကမကသစ္စာဟုတ်ပါကျေနပ်ပါလားကျေနပ်ဒီလိုပြောပါဆိုတော့နိဗ္ဗာန်ကတော့အလုပ်ပေချာပါတဲ့တော့ပါပါရှင်းရပါလားကဲယနေ့ဒီရင်တော့ပါဦးပါ